ကျွန်တော်တို့လည်းအကိုလိုပေါ်ရာရုပ်နေတဲ့ကုဆိုးလေးရဲ့ဂီတတန်ဆက်ပြပြပွဲမှာသူ့ရဲ့ဖီလင်းတွေအများကြီးပါတယ်ဆိုတဲ့အချက်ကိုကျွန်တော်ဆွပြချင်ပါတယ်။ To show.